ထိုင်ဝမ်အရေးဟာတရုတ်အတွက်လျှော့ပေးလို့မရနိုင်တဲ့အရေးကိစ္စဖြစ်ကြောင်းတရုတ်သမ္မတရှီကျင်းဖင်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုပြောကြားခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်။ရှီဟာဘိုင်ဒန်နဲ့ပီရူနိုင်ငံလီမာမြို့တော်မှာပြုလုပ်တဲ့အာရှပစိဖိတ်စီးပွားရေးပူးပေါင်းဆောင်ရွက်ရေးအပီအီစီအစည်းအဝေးမှာတည်ထောင်တွေ့ဆုံချိန်မှာအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်။ တော်တော်နိုးတွေ့ဆုံမှုမှာထိုင်ဝမ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်။အဲ့ဒီအရေးကိစ္စတွေကတရုတ်အတွက်လျှော့မပေးနိုင်တဲ့အရေးကိစ္စတွေဖြစ်ပြီးစင်ကာပူကျင်းမပြုလုပ်ဖို့ရှိကပြောကြားခဲ့တယ်လို့တရုတ်နိုင်ငံပိုင်ဆင်ဟွာသတင်းအေဂျင်စီကနိုဗ ెంబ ာ 18日မှာဖော်ပြခဲ့ပါတယ်။အမေရိကန်အနေနဲ့ထိုင်ဝမ်ရေးတောင်တရုတ်ပင်လယ်ရေးနယ်ပတ်သက်ပြီးအငင်းပွားမှုတွေမှာဝင်မပါဘူးနဲ့ဒေတာတွင်တင်းမာမှုတွေမြင့်တက်စေတဲ့လောက်ရွေတွေမလုပ်ဆောင်ဘူးရှိကတတိပေးခဲ့ပါတယ်။ထိုင်ဝမ်ရေးတရုတ်နဲ့အမေရိကန်ကြားပြန်ဆိုင်မှုကြောင့်ဆက်ဆံရေးအဖို့တည်ရှိနိုင်မယ်ဖြစ်ကြောင်းဒါပေမဲ့ဒုနဲ့ဒူမိတ်ဆွေတွေမိတ်ဖက်တွေအဖြစ်ဆက်